ားလုံးပဲမင်္ဂလာပါရှင်။ Voice of Burma Channel ကနေကြိုဆိုလိုက်ပါရရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာလေးတွေကတော့မတရားမျိုးနယ်မှာကြေးပါအုပ်ချုပ်ရေးမှုနဲ့ဇနီးတနက်ဖြစ်ပစ်တက်ခံရာတာမွေကြက်ွက်တရက်ွက်ရုံကိုလက်ပစ်ပုံနဲ့ပစ်ပေါက်မှုစစ်ကောင်စီကအုပ်ချုပ်ရေးမှုတပဲရှိဖူးအောင်သိဆုံးအမျိုးသမီးတအူးထန်ရရာပဇွန်အောင်စေမိလက်မှုထက်မှန်ဖြစ်ပွားဈေးဟိုကွန်ဒိုပုံစံလှုပ်ရှင်၍မိရှို့ခြင်းနေဟုပြည်သူများအကြားပြောဆိုနေကြတဲ့စားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။အခုပထမအဦးဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းအရာလေးကတော့မယ်ဒီယာမြို့နယ်မှာကြေးရွာအုပ်ချုပ်ရေးမှုနဲ့ဇနီးတနက်နေ့ပြစ်ဒဏ်ခံရတဲ့သတင်းလေးတင်ဆက်ပေးမှာဖြစ်ပါရဲ့။မန္တလေးတိုင်းမယ်ဒီယာမြို့နယ်ကြာပင်ကြီးရွာမှာစစ်ကောင်စီလက်အောက်ခံကြီးရွာအုပ်ချုပ်ရေးမှုနဲ့ဇနီးဖြစ်သူတို့ယနေ့ဇူလိုင်လ3ရက်နေ့နနက်ပိုင်းကဈေးဝယ်ပြီးအိမ်ပြန်မှာတနက်နေ့ပြစ်ဒဏ်ခံခဲ့ရကြောင်းသတင်းရရှိပါရယ်။ကြာပင်ကအုပ်ကြီးနဲ့သူမိမအသက်ခံရတာပါ။မရယာကနေအိမ်ပြန်လာတာကိုဆိုင်ငယ်နဲ့လူနှစ်ယောက်ကနောက်ကနေလိုက်ပစ်တာပါ။နှစ်ယောက်စလုံးသေပါရယ်လို့မရယာမြို့ကန်သတင်းရင်းမြစ်တူကပြောကြားပါရယ်။ကြာပင်ကြီးရွာမှာကြီးရွာအုပ်ချုပ်ရေးမှုဦးကျော်နိုင်တဲ့ဇနီးဖြစ်သူဒေါ်တင်တင်တဲ့ခိုင်တို့ဟာယနေ့နဲ့17နှစ်ခန့်ကမရယာမျိုးမဈေးဝယ်ပြီးအိမ်ပြန်လာစဉ်ကင်းကြီးရွာနဲ့ကြောက်ဆယ်လေးကြီးရွာကြား၌နောက်မှလိုက်လာတဲ့ဆိုင်ငယ်စည်းတနတ်သမား2ဦးကအနီးကပ်ပစ်ခတ်တပ်ဖြတ်သွားခြင်းဖြစ်ကြောင်းနယ်မြေကန်ရဲတပ်ဖွဲ့နဲ့နှိစက်သူများထံမှသိရပါဗျ။မရယာမျိုးနယ်မှာယနေ့နဲ့6နှစ်ခွဲခန့်ကလည်းမြောင်းတိကြီးရွာနဲ့ဦးထွန်းထွန်းနဲ့ဇနီးဖြစ်သူဒေါ်ဖြူဖြူတို့တနတ်နဲ့ပြစ်တက်ခံခဲ့ရကြောင်းသိရပါဗျ။၎င်းတို့အားမြေတီဘွဲကမြေတီအတွက်ကြောင့်တပ်ဖြတ်သွားခြင်းကိုမူယခုညနေပိုင်းအထိမသိရသေးပါဘူး။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့တာမွေကြက်ွက်တဲ့ရက်ွက်ရုံကိုလက်ပြပုံနဲ့ပြပောင်းမှုစစ်ကောင်စီခန့်အုပ်ချုပ်ရေးမှုတပည့်ချစ်ဘူးအောင်သေဆုံးအမျိုးသမီးတအုပ်ထံရရတဲ့သတင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်မြို့တာမွေမြို့နယ်ဓမ္မစိန်နာလမ်းရှိကြက်ွက်တဲ့ရက်ွက်အုပ်ချုပ်ရေးမှုရုံကိုယနေ့ဇူလိုင်လ3ရက်နေ့မွန်လွဲ2နာရီခန့်အချိန်လက်ပြပုံနဲ့ပြပောင်းမှုဖြစ်ပွားပြီးရက်ွက်အုပ်ချုပ်ရေးမှုတပည့်ဖြစ်သူချစ်ဘူးအောင်ခေါ်မင်းသားကြီးသေဆုံးကအမျိုးသမီးတအုပ်ချေချိုးသွားကြောင်းသိရှိရပါတယ်။ကြက်ွက်တဲ့အုပ်ချုပ်ရေးမှုဝင်းသူကစစ်တပ်နဲ့ပေါင်းနေတာအုပ်ကြီးကဝင်းသူဝါယာကိုဒုဥက္ကဋ္ဌပါဒုဥက္ကဋ္ဌကတသက်ခိုင်ရဲ့အကိုထွန်းထွန်းဦးပါဘုံတိပြီးတည်သွားတာကစစ်တပ်နဲ့ပေါင်းနေတဲ့ကြက်ွက်တဲ့အုပ်ကြီးတပည့်ရှစ်ဖူးအောင်ခေါ်မင်းသားကြီးဖြစ်ပါတယ်တန်ရရတဲ့မိန်းကလေးကတော့ထိထိပါသူကတော့ရှေကျိုးလက်ကျိုးဖြစ်သွားပါတယ်အဲ့ဒီအုပ်ချုပ်ရေးမှုရုံကအေးစင်းတိုင်သူတွေကိုတယောက်2000တောင်းလို့နာမည်ကြီးနေတဲ့ရုံလို့ခေတ်သစ်သတင်းအရင်းမြစ်ကပြောကြားပါရယ်ကြက်ွက်တဲ့အုပ်ချုပ်ရေးမှုရုံးကိုလက်ပြပုံနဲ့ပြစ်ခိုက်တိုက်ခတ်မှုကိုဝီမုတ်တီလွမြောက်ခြင်းအဖွဲ့ကလှုပ်ဆောင်ခြင်းဖြစ်ကြောင်းထုတ်ပြန်ထားပါရယ်ရမန်နေ့ဇွန်လ10ရက်နေ့ကလည်းတာမွေမျိုးနဲ့ကြက်ွက်တဲ့ရက်ွယ်အုပ်ချုပ်ရေးမှုဒေါ်ဆိုးဆိုးလွင်ဟာဦးကောင်းကိုတနက်ဖြန်ပြစ်ခတ်ခံရပြီးတည်ဆုံခဲ့ပါရယ်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ပဇွန်တောင်စီမိလက်မှုထက်မှန်ဖြစ်ပွားပြီးဈေးကိုကွန်ဒိုပုံစံလှုပ်ရှင်၍မိရှို့ခြင်းနေလို့ပြည်သူများအကြားပြောဆိုဝင်ကြတဲ့သတင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းပဇွန်တောင်မြို့နယ်ပဇွန်တောင်စီမှာမိလက်မှုဖြစ်ပေါ်နေတယ်လို့ယနေ့ဇိုလင်3ရက်မြောက်ဖြစ်ပွားခြင်းလည်းဖြစ်ပါတယ်။ဈေးကြီးမိလောင်မှုဟာယနေ့ဇူလိုင်လ3ရက်နနက်9နာရီဝန်းကျင်ကကားတစ်စီးနဲ့မိခွင်းလာပစ်တယ်လို့ဒေသခံများအကြားပြောဆိုနေကြတော့လေ။ຫນွေဥတန်အနေနဲ့အတည်ပြုနိုင်ခြင်းမရှိသေးပါဘူး။ယနေ့မိလက်မှုဖြစ်စဉ်မှာအကြမ်းဖက်စစ်တပ်နဲ့ရင်းနှုံးနောက်လိုက်ရဲတပ်ဖွဲ့ဝင်များရောက်ရှိလာကြပြီးဈေးကိုဝိုင်းကပိတ်ဆို့ကဈေးထွင်းမှလူများကိုအပြင်သို့မထွက်စေဘဲစစ်ဆေးခဲ့ကြပြီးနောက်အမျိုးသမီးနဲ့ကလေးငယ်များကိုဦးစားပေးအပြင်ထွက်စေသည့်ပုံစံကိုပြုလုပ်ပြီးစစ်ဆေးခဲ့ကြပါတယ်။ကျွန်တော်ကန်ကောင်းလို့ထွက်လို့ရတာတချို့တွေဆိုအကြကြီးထွက်မရဘူးစစ်နေတာဘာတွေစစ်တယ်ဆိုတာကတော့မပြောတတ်ပါဘူး။ဖြစ်တာကတော့ဖြစ်ပြီးသွားပြီလေ။ကျွန်တော်ထွက်လို့ရတာကလည်းဈေးအုပ်ချုပ်ရေးမှုနဲ့ရင်းနှီးချလို့ကိုယ့်ကိုမြင်ပြီးရောလာဒီဘက်ကထွက်ဆိုလို့ထွက်လို့ရတာပါဟုဈေးတွင်းမှာပိတ်မိနေတဲ့မျိုးသားတဦးကຫນွေဥတန်ကိုပြောကြားခဲ့ပါတယ်ဈေးကိုမိရှို့ချင်နေတာလေသူတို့ကအဲ့ဒီလိုလောင်ပြကြပြီးသွားရင်ကိုတို့ပုံစံဈေးလုံးမယ်အဲ့ဒီလိုမဟုတ်ရင်လည်းအိမ်ယာပုံစံပေါ့လှုပ်ရှင်တာကအရေးမကြီးဘူးအနီးနားမှာလောင်ရင်ရှိသမျှအကုန်ပြောင်းမှကြည်လဲလှုပ်ကြပါအောင်လို့ပြောချင်ပါတယ်လို့ပဇွန်တော်မြို့နယ်နေသူတဦးကဆိုပါတယ်ဈေးမိလောင်မှာကိုတကယ်ပူနေရတယ်ကျမတို့ကတနေ့လုံးမှတနေ့စားရတာဈေးရောင်းရတာမနေ့ကလည်းမီးလန့်တယ်ဒီနေ့လည်းလန့်တယ်ဒါနဲ့ဆိုသုံးရက်မြောက်ပဲဘာမှဆက်မဖြစ်ပါစေနဲ့လို့ပဇွန်တော်ဈေးရှိဈေးတဲ့တဦးကပူပန်မှုကိုပြောကြပါတယ်လက်ရှိမှာတော့ပဇွန်တော်ဈေးနီးနေတဲ့ပြည်သူများအနေနဲ့ပေါ်စာမီမရှိစေရနဲ့မိသတိပြုကူဆိုင်ရန်အတိပေးပြောကြားနေပြီးအကြံဖတ်စစ်တပ်နဲ့လုံခြုံရေးရဲများကလည်းထူထပ်စွာခြားထားကြောင်းသိရပါဗျ။ဒ
ဒီနေ့သတင်းတင်ဆက်မှုကိုဒီမှာပဲရနာလိုက်ပါရရှင်။နောက်ထပ်လည်းကျမတို့ channel ကသတင်းအကြောင်းအရာလေးတွေတင်ဆက်ပေးအောင်မှို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။အားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါရရှင်။